လို့ဆက်ဒီဟာလေးဖြစ်သွားမှာနော်ဒါလေးဖြစ်သွားမှာအဲ့ဆိုရင်ဒီမင်းကဒါထပ်ပြီးတော့မှထပ်ပြီးမကတ်ရပါဘူးအပွင့်ရကတ်ရမှာအပွင့်ရကတ်ရမှာဆိုတော့ဒါကိုဒီဘက်မှာ2 cm ဖြစ်ဖြစ်တစ်ခွဲဖြစ်ဖြစ်ဒါကိုဒီလိုမျိုးခြံထားပြီးအခုဒီဟာဖြစ်သွားပြီဒီဟာဖြစ်သွားတဲ့အတွက်ဒီအောက်မြင်းမှာဒီဘက်ကို2 cm အောက်ကိုပုံခြံလိုက်တော့နှစ်နော်ဒါဆိုဒါဖြစ်သွားပြီဖြစ်သွားပြီဆိုတော့ဒီမှာဒီကနေစပြီးကြိုက်ထုတ်ပြလိုက်တော့ဖြစ်သွားပြီနော်ဒီကနေစပြီးကြိုက်ထုတ်ပြမယ်အဲ့ဒါကဒါမျိုးလေးနော်အဲ့ဆိုဒါ2ချက်ကြိုက်ပြရမယ်နော်အဲ့ဆိုရင်ဒီနောက်ထပ်ကဒီမှာတစ်ချက်ထပ်ပြီးတော့မှတစ်ချက်ကြိုက်ပြရမယ်ဒီကျေးစီကအစ4ခုကြိုက်ပြရမယ်ပထမတစ်ခုပူးရက်တစ်ခုရယ်ဆို2ခါကြိုက်ပြရမယ်လို့ပြောတာနော်ပူးပြီးတော့မှကြိုက်ရမယ်ပြီးတော့ဒါရင်ပုံဒီရင်ပုံကလည်းနော်ရင်ပုံကလည်းဒါက2ချက်အပွင့်ရ2ချက်ကြိုက်ပြရမယ်ဒီဘက်ကိုတစ်ခွဲဆက်အောက်ကိုတစ်ခွဲဆက်နော်ပွင့်ရ2ချက်ပြီးတော့ဒီဟာလည်းအတိုင်းပဲမန်းလေးပုံရန်ကုန်ပုံခွဲပြီးတော့မှကြိုက်ပြရမယ်သူကလည်းမန်းလေးပုံဆိုရင်ဒီအတိုင်းလေးပဲရင်ပုံဒီတိုင်းလေးပဲကိုအလှပေါ်မှာတင်ပြီးကြိုက်မယ်ပြီးရင်ဒီဟာကိုပြန်ခောက်မယ်ဒါလေးကိုပြန်ခောက်ပြီးတော့မှနောက်ထပ်မလှပေါ်မှာတင်ကြိုက်မယ်ရန်ကုန်ပုံဆိုရင်ဒီအတိုင်းပဲကိုမလှပေါ်မှာတင်ကြိုက်မယ်ဒါကိုကြတော့ခောက်တဲ့ဥစ္စာဒီဘက်မှာ2 cm ချမ်းတာအလှပေါ်မှာတင်ကြိုက်ပြီမယ်နော်ဒီဟာရေပြီးတော့ချုပ်ပုံချုပ်ပြီးပြောပြမယ်ဒါလေးကအကုန်လုံးကွတ်စာလေးကုတ်မယ်ဒီရေဘူးတောက်တွေအကုန်တွဲချုပ်မယ်နော်နောက်ချမ်းကလည်းအတိုင်းပဲဓာတ်ကိုချုပ်မယ်နောက်ဒီအရှိချမ်းတွေအကုန်လုံးနှစ်ဖက်စလုံးကိုကွတ်စာကုတ်နော်ကုတ်ပြီးတော့မှကြက်သီးထည့်မယ်ဆိုရင်ကြက်သီးမပါဘူးဆိုရင်လည်းဒီအမှကွတ်စာလေးနဲ့ကုတ်ပြီးနောက်ချမ်းပခုံးလေးအတွဲနောက်ချမ်းကွတ်စာကုတ်ပြီးသွားပြီဆိုရင်ဒီဟာလေးလာမယ်ဒီဟာလေးကအမားတို့ကရတဲ့လောက်မိတဲ့လောက်ဒီမှာချုပ်မယ်ဒီလောက်ထိချုပ်မယ်ပြီးရင်ပြန်ပြီးတော့မှဆွဲထုတ်အောင်မှာအပြင်ဘက်မှာနော်အဲ့ဒါဒီဘောကနေဆွဲထုတ်လဲရတယ်ရအောင်တော့အစမလုံးဘူးဆိုရင်ပြော့တယ်ဆိုရင်ရတယ်မှားတယ်ဆိုရင်တော့မရဘူးပေါ့အဲ့ဒါဆိုရင်တော့ဒီကနေစပြီးတော့အကုန်လုံးတောက်လျှောက်ဒီလိုချုပ်ပြီးဒီနားလေးမှာခြံလိုက်တောက်လျှောက်ဒီကနေခြံလိုက်ခြံတဲ့ဥစ္စာကိုမပြန်ပြီးတော့ဟောဘက်ဒီဘက်ကိုပြန်ဆွဲထုတ်ပြီးဒါလေးကိုခောက်ပြီးအပေါ်မှာဒီလိုနေလိုက်နော်အဲ့ဒါရင်ပြီးတော့ဒီဥစ္စာလေးပြောရမယ်ဒါလေးကကြာဒီလိုမျိုးဒီဘက်ကိုကင်းချီလိုက်ပြီးဒီအတွင်းထဲကိုဒီလိုလေးထားပေးထားပေးပြီးတော့ဆိုရင်သူကဒီမှာဒါလေးကဒီလိုလေးခောက်ဒီမှာနော်ဒီလိုလေးဒီလိုတစ်ချက်ခောက်မယ်ပြီးရင်ဒီလိုတစ်ချက်ပေါ့နော်ဒီလိုခောက်မယ်ဒီလိုလေးဖြစ်မှာ2ချက်ဒီလိုလေးခောက်ထားတဲ့ဥစ္စာဒီလိုလေးဖြစ်တယ်ဒီလို